ออกัสเชียนี่มาจ่ายออกได้16ลุงหลุรุเยรบง33ปีอธิบดีเนี่ยหลุรุหลุช้าหมู่โกไทยနိုင်ငံမြောက်ပိုင်းချင်းမိုင်မြို့မှာမိုးရီတဲထန်စွာရွာနေတဲ့ခြားကချင်းပါခဲ့ပါတယ်ဒီပွဲကိုတော့ထိုင်းနိုင်ငံရောက်မြန်မာအရေးတက်ကြွလှုပ်ရှားသူတွေကဥဆောင်ပြီးထိုင်းနိုင်ငံမြောက်ပိုင်းဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူចောင်းသားចောင်းသူလူငယ်တွေကလည်းပူးပေါင်းပါဝင်ခဲ့ပါတယ် ဒါပြင်မြန်မာအရေးစိတ်ဝင်စားတဲ့နိုင်ငံသားတွေလည်းပါဝင်လှုပ်ရှားခဲ့ပါတယ် ဒါပြင်မြန်မာနိုင်ငံမှာစစ်တပ်ရဲ့ရက်ဆက်အကြမ်းဖက်မှုတွေအတွက်တရားမျှတမှုတောင်းဆိုခဲ့ကြပါတယ်။ရှစ်လေးလုံးရေတော်ပုံဟာလူမှုလူဒန်းစားတည့်ရလုံးစစ်အာဏာရှင်စနစ်ကိုဆန့်ကျင်တော်လှန်ခဲ့ကြခြင်းဖြစ်သလိုအခု2021နှစ်ဦးတော်လှန်ရေးဟာလည်းစစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်ရှင်းလင်းရမယ်လူမှုလူဒန်းစားတည့်ရလုံးရဲ့အဆုံးသက်တိုက်ပွဲဖြစ်တယ်လို့ပါဝင်လှုပ်ရှားသူတွေကဆ
ဆဲဖြစ်ကြောင်းမြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံကထုတ်ပြန်ထားပါတယ်။